ပထမဦးဆုံးအစီအစဉ်လေးနဲ့စောင်းရာသီနဲ့ကလေးကျမ်းမာရဲ့အကြောင်းကိုတင်ဆက်ပေးတော့မှာပါ။ကိုယ့်ရဲ့ကလေးကိုကျမ်းကျမ်းမမနဲ့ပျော်ရွှင်စွာကြည်ပြန်းလာစေချင်တာကမိဘနဲ့ရဲ့ဆန္ဒပါ။အခုဆိုရင်ကစောင်းရာသီရဲ့ကိုဝင်လာပြီးအထူးသဖြင့်ကညာဘက်တွေမှာပို့ပြီးတော့အေးလာပြီးဆိုတော့ကိုယ့်ကလေးရဲ့ကျမ်းမာရဲ့ကိုစိုးရိမ်နေကြတဲ့မိမိဖေဖေတို့အတွက်ကျမ်းမာရဲ့ပတ်
ဒီနေ့ကတော့ကျွန်တော်တို့ရဲ့ တအားကြက်ထုံမနေပဲနဲ့လင်းဝင်လေထွက်ကောင်းရုံလောက်ကအိုဗာစာတွေကိုပြင်ဆင်ပေးရင်ကရပါတယ်။နင်းလက်ကိုမကြခဏဆေးကြောပါ။ဗိုင်းရပ်စ်ပိုးကြောင့်ဖြစ်တဲ့အေးအေးမီတုတ်ဝေရောဂါဟာကလေးတွေမတော်တဆလက်ကိုပါဇက်သေးထဲမိရင်ကနေကူးစက်နိုင်ပါတယ်။အပြန်သွားပြီးပြန်လာတိုင်းလက်ကိုဆေးဖို့ကအလေအကျဉ်လုပ်ပေးပါ။အရာဝတ္ထုတစ်ခုခုကန်ပြီးတိုင်းမှာဒါမှမဟုတ်
နောက်တစ်ခုကစောင်းရည်ဒီမှာကလေးတွေအသက်ရှူလမ်းကြောင်းဆိုင်ရာယောဂါကပို့ပြီးတော့အဖြစ်များကြပါတယ်ကလေးတွေကိုနှစ်စဉ်တုပ်ခွေကောက်ခွေစေးထိုးနှံပေးတင်ပါတယ် ကလေးတွေရဲ့ကိုခံဆွမ်းအားစနစ်ကောင်းမှုအောင်အသက်6လအထိမိခင်တို့တမျိုးတည်းကိုပဲတိုက်ကြွေးတော့ဖြည့်ဆက်စွာကြွေးတဲ့အရွယ်ဆိုရင်လည်းအာဟာရပြည့်ပြည့်ဝဝကြွေးတော့ကလေးကိုနွေ့နွေ့ထွေးထွေးနဲ့တန်တန်ရှင်ရှင်ထားပြီးတော့လူထုတဲ့နေရာရှောင်တော့စတာတွေလှုပ်ဆောင်ဖို့လဲလိုအပ်မှာဖြစ်ပါတယ် အဲ့တော့မြစီမပရိသတ်တွေကိုစောင်းရသည်နဲ့ကလေးကျမ်းမာရဲ့အကြောင်းကိုရှင်းပြပေးခဲ့တာကြောင့်ကျမ်းမာပြည့်စုံတဲ့နေ့စဉ်ဘဝတွေကိုဖြတ်သန်းနိုင်ကြလိမ့်မယ်လို့မျှော်လင့်ပါတယ်။နောက်တစ်ပတ်မှလည်းကျမတို့ခေတ်စတူရဲ့အစီအစဉ်ကနေအမျိုးသမီးကလေးတွေနဲ့ပတ်သက်တဲ့ကျမ်းမာရေးနဲ့ဗဟုသုတရရစီမဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာဖြစ်တဲ့အတွက်အပတ်စဉ်စနေနေ့တိုင်းမှာစောင့်
်ရှင်ဒီရှုအားပေးခဲ့တဲ့ပရိသတ်များအားလုံးကိုကျေးဇူးထူးဝဲတင်ရှိပါတယ်ရှင်